အာတရင်ကျွန်းမှာဒါအနီဝါတို့ဆိုတာကိုရဲ့မွေးစားအမေလို့ဖြစ်နေပြီလေသူတို့လည်းကိုရဲ့ကိုမွေးစားတားတယောက်လို့ပဲပေါ့နော်ကျွန်တော်တို့ချစ်ကြတယ်ဆိုတော့အဲ့လိုပဲတရုတ်ဆောင်အာဖြစ်လာဖို့တော့ကျွန်တော်တို့မှာကျတော့နောက်ခံ background မရှိခဲ့ဘူးပေါ့နော်မရှိခဲ့ဘူးဆိုတော့မိဘကတော့တက်နိုင်တဲ့ဘက်ကနေတော့ sporting တွေအပြည့်ပေးခဲ့တယ်ပေါ့နော်ဒါပေမဲ့ကိုကပို့ပြီးတော့ 100% ကိုပဲအားစိုက်ထုတ်သွားတာအရာအားလုံးကိုပဲပေါ့နော်အနီဝါဆိုတာကျွန်တော်အမုံမတီရိုက်တော့ကလေကျွန်တော်တို့ဒီဇလန်တွဲထဲမှာဒါကျွန်တော်တို့ကတယောက်နဲ့တယောက်ဆောင်းချိန်ပြီးပြောရတာအပြင်မှာဆိုလို့ရှိရင်စတွေ့ရဲ့အချိန်မှာအာကျွန်တော်ပထမဆုံးစဇလန်တွဲနဲ့ပတ်သက်ပြီးစဆောင်ရတဲ့ဝိုင်းရဲ့အမှုပညာအာရှင်ကြီးတွေပေါ့နော်အနီဝါရှိမယ်ဦးမင်းဦးရှိမယ်မက်မီကပြားရှိမယ်ပေါ့နော်အာကျွန်တော်နဲ့စဆောင်ရတဲ့ဝိုင်းအမှုပညာရှင်တွေဆိုတော့စဆောင်တဲ့အချိန်မှာကျွန်တော်ဆိုလို့အရန်ဟိုနှွေးထွေးရပေါ့နော်တို့ရဲ့ဟိုဝိုင်းရင်တွေကဒီတက်တစ္ဆာကလေးတွေပေါ်မှာဆက်ဆံတဲ့ပုံလေးဆိုတော့အဲ့အချိန်မှာကိုကလည်းအဲ့မြတ်တာအစီကိုကိုခန်းစားမိရပါတော့အဲ့အချိန်မှာပဲအာတရင်ကျွတ်မှာဒါအနီဝါတို့ဆိုတာကိုရဲ့မွေးစားအမေလို့ဖြစ်နေပြီလေသူတို့လည်းကိုရဲ့ကိုမွေးစားတားတယောက်လို့ပဲပေါ့နော်ကျွန်တော်တို့ချစ်ကြတယ်ဆိုတော့အဲ့နေရာလေကျွန်တော်တို့အမှတ်တရအနေနဲ့အနီဝါကိုမပြောဘဲ surprise တာလုပ်တာပါတော့ဟုတ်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 တယ်ဇလန်တွဲမှာ fight နေရပါတော့အဲ့တစ်ခေါက်ပြီးအခုဒီကားထဲမှာလေကျွန်တော်အခုလက်ရှိရိုက်နေတဲ့ဒေါင်းဝင်းမြန်ဘုံနေဘေးမှာစာရေးလို့ထားခြင်းနဲ့ဆိုတော့မှအနီဝါလည်းပြန်ပါတယ်ပေါ့နော်အဲ့လိုပဲအနီဝါအဲ့တုန်းကလည်းမပြောဘူးပါတယ်ဆိုလည်းကျွန်တော်မသိဘူးကျွန်တော်လည်းဆိုအရင်တားမိလို့ဖြစ်နေရပါတော့ကတော့ဝဲပြီးမှအနီဝါပါမှသိရပါတော့နော်အဲ့လိုမျိုးလေးတွေအနီဝါချစ်ဖို့ကောင်းတယ်ဟုတ်အကျေးဇူးတင်ပါတယ်အနီဝါရေမကောက်ဘူးပေါ့နော်ဦးအောင်ခိုင်ရောအရှိမတွေ့ခဲ့တဲ့ဝိုင်းဟင်းနုပညာရှင်လက်ရှိကြုံတွေ့နေရလက်ရှိအချိန်ထိတွေ့ခဲ့ရတဲ့ဝိုင်းဟင်းတရုတ်ဆောင်ကြီးအကုန်လုံးကျွန်တော်ဘက်မှာတကယ်ကိုချစ်ကြတယ်ပြီးလို့ရှိရင်လိုအပ်တာတွေကုန်တင်ပြပေးရအတွက်ဟိုကျေးဇူးတင်ပါတယ်အနီဝါနဲ့ဦးအောင်ခိုင်ရောလည်းတကယ်ရင်းနေရနေပြီးတော့လက်လိုက်လေလေကျေးဇူးတင်ပါတယ်အခုချိန်ထိကိုသားလေးတယောက်လို့ပေါ့နော်ချစ်ပေးကြတယ်ဟုတ်အဲ့ဒါကကျွန်တော်မှအဲ့စိတ်တော့ရှိရကျွန်တော်အော်ကြောင်းတက်တဲ့ကာလမှာလဲကျွန်တော်တို့အဲ့လိုဘီရောက်ဖို့အတွက်ဆိုလည်းနဲ့ခတ်တယ်ပေါ့နော်သူများတွေတော်လည်းကျွန်တော်တန်းတန်းနဲ့ခတ်တယ်အဲ့ချိန်မှာလဲ struggle လုပ်ရတယ်ပေါ့နော်စိတ်ကတော့ကျွန်တော်ပြင်းတယ်အဆုံးစုံဒီတောင်းရမယ်ဆိုစိတ်ကတော့တွေးတာပေါ့နော်အဲ့လိုပဲတရုတ်ဆောင်အာဖြစ်လာဖို့တော့ကျွန်တော်မှကျတော့နောက်ခံ background မရှိခဲ့ဘူးပေါ့နော်မရှိခဲ့ဘူးဆိုတော့မိဘကတော့တက်နိုင်တဲ့ဘက်ကနေ sporting တွေအပြည့်ပေးခဲ့တယ်ပေါ့နော်ဒါပေမဲ့ကိုကပို့ပြီးတော့ 100% ကိုပဲအားစိုက်ထုတ်သွားတာအရာအားလုံးကိုပဲပေါ့နော်ခေါင်းစားချေဆုံးအခုချိန်ထိရောက်လာဖို့ဆိုတာကလည်းဒါအဓိကပြောရရင်တော့ဒါကျွန်တော်ရဲ့အမိခင်ရေမြ Forever Group ရဲ့ဂျေဇူးကြောင့်ကျွန်တော်ဒီလိုကြော်ထက်စော်ဆိုတာဖြစ်လာတာပေါ့နော်ဆိုတော့ဆက်ပြီးတော့ကိုကြီးမန်းတာတဲ့အရာတခုတော့ကျွန်တော်ကဆက်ပြီးတော့နောက်ကျောင်းကင်းကင်းရှင်းရှင်းနဲ့ကျွန်တော်ဆက်ပြီးရအောင်သွားမှာပါလို့ဟုတ်အော်ကျွန်တော်တို့အလုတ်တိုင်းကတော့အခက်ခဲရှိရဗျဟိုအခက်ခဲမရှိချင်ကျွန်တော်တို့ကလေဟိုအိမ်မှာအိတ်နေလိုက်ဖို့ပဲရှိတယ်ဆိုတော့ဘယ်ရာမှမဆိုကျွန်တော်တို့က struggle လုပ်ရတဲ့အရာတွေကြီးပဲပေါ့နော်ဥပမာဘယ်ရမှမလွယ်ဘူးဒီအင်ကြီးလေးတစ်ထည့်ချုပ်ရတာမလွယ်သလိုဒီမိတ်ကလေးတစ်ခုပြင်ရတာအစအာသူတို့မှာ professional သူတို့ရှောက်ရတဲ့လမ်းနေအောက်ခြေကနေပြော့တက်လာတဲ့တွေ့အများကြီးရှိရပေါ့နော်ဆိုတော့အလုပ်တိုင်းမှာအခက်ခဲဆိုတော့ရှိရဲ့အခက်ခဲကိုရင်ဆိုင်မှထိတ်ဆိုတာရောက်လာမှာပေါ့နော်အဲ့လိုပဲကျွန်တော်တို့လည်းအခုချိန်ထိအရှိမှလည်းကျွန်တော်ထပ်ပြီးတော့အခက်ခဲတွေကကြုံအောင်ပါပဲဘာလို့ဆိုတော့ကျွန်တော်တို့ရည်မှန်းထားတဲ့အရာတခုမရောက်သေးဘူးပေါ့နော် target မရှိမရောက်သေးဘူးအများကြီးလုံးအောင်အများကြီးစူးစမ်းအောင်ပဲအခုမှပြေးလမ်းပေါ်ကိုရှောက်ခွင့်ရအောင်ဆိုတော့လမ်းမှာတော့ခလုတ်တရားတော့ရှိမှာပေါ့နော်ဒါပေမဲ့ကိုကပဲကြော်သွားဖို့အဓိကပေါ့နော်အဲဆိုအဲ့ခလုတ်ကိုမတိုက်မိအောင်တော့ကိုယူဆိုင်ရမှာပေါ့ဟုတ်အဲအဲ့လိုဂျုံဖို့အတွက်အဲ့လိုဆုံးဖြတ်ချက်ဟို decision ချတာမှားဖို့မမှားဖို့ကြတော့အဓိကကိုရဲ့ဟိုပညာအရေးချင်းပေါ့နော်အဲဒီပုံမှာမှအသိပညာနဲ့အတတ်ပညာကိုကျွန်တော်အများနဲ့ဖြည့်ဖို့ပါတယ်ဒီပုံမှာမှကျွန်တော်အများနဲ့ဆင်ခြင်ရတာပေါ့နော်လူဆိုတော့ဟိုမမှားတော့ရှိနေမသိတော့စေတမဆိုတာမျိုးရှိတယ်လို့ပေါ့နော်အမှားဆိုတော့လည်းဟိုလူပွားတလျှောက်လုံးမှာမကြုံအောင်လို့တော့ပြောလို့မရသေးဘူးပေါ့နော်ဒါပေမဲ့လည်းဟိုအမားကိုစိန်ချင်ပြီးအမှန်ကိုပြန်ဖြစ်အောင်တော့လုပ်ရမှာပေါ့နော်အဲရှေ့လျှောက်လည်းကျွန်တော်မှားမဲ့အရာလေးရှိရင်ရှိမှာပဲဒါပေမဲ့ကိုကတော့တတ်နိုင်တယ်များတော့ရှောင်ရမှာပေါ့နော်အဲဆိုတော့အခက်ခဲတွေကလည်းကြုံခဲ့သလိုခုနဟိုကိုရဲ့ဆုံးဖြတ်ချက်မှားခဲ့တာမျိုးကတော့လောလောဆယ်မှာအကြီးမားတော့မရှိသေးပါဘူးဆိုတော့ကျွန်တော်ရွေးချယ်ခဲ့တဲ့လမ်းကတော့အခုချိန်မှာတော့ကျွန်တော်အဆုံးထိရှောင်မယ်လို့တွေးတာဖြစ်တဲ့အတွက်အခုချိန်ကတော့ချစ်တဲ့ပရိသတ်တွေနဲ့ဆိုတော့အာကျွန်တော်ပြော့ပါတယ်ပြော့တယ်ဖြစ်တဲ့အတွက်ကျွန်တော်ရဲ့ decision ကလောလောဆယ်တော့မှန်နေတည်ရဲ့လို့ကျွန်တော်ထင်ပါတယ်